ခုမြန်မာနိုင်ငံမှာတန်ခါ5သိန်းရှိတယ်ဒေဝဒတ်လောက်ထက်မြတ်တဲ့ဘုံကြီးတပတ်မှမရှိဘူးဒေဝဒတ်နဲ့ဟိုဒေဝဒတ်ဟာမိုက်လွန်းအကြီးလို့သာမမိုက်ဘူးဆိုရင်ဒေဝဒတ်လောက်တော်တဲ့ဒေဝဒတ်လောက်မြေရှိုးမိုးပြန်တကိုးကြီးတဲ့ဘုံကြီးဒီတန်ခါ5သိန်းထဲမှာတပတ်မှမရှိဘူးဒေဝဒတ်ကမိုက်တာတစ်ခုလေးပဲပြောစရာရှိတယ်အဲ့ဒီမိုက်တာတစ်ခုလေးကိုဖယ်လိုက်ရင်ဒေဝဒတ်လောက်တော်တဲ့သူမြန်မာနိုင်ငံအခုခေါ်တော့ကဘာမှာတော့မရှိဘူးမရှိဘူးဒါကြောင့်အဲ့ဒါကိုပညာတက်လို့ဖုံဖုံတို့တုံးလို့မရဒေဝဒတ်သည်လောကပညာတွေဘလောက်ပဲတက်ထားတက်တာလောကုတ္တရပညာတွေဘလောက်ပဲတက်ထားတက်ထားသူ့မှာကိုချင်းစာတရားမရှိတဲ့အတွက်ကြောင့်အဲ့ဒါပညာတက်မဟုတ်ဘူးเนาะပညာတက်မဟုတ်ဘူးပညာတက်ဆိုတာဖုံဖုံတို့ကိုချင်းစာတရားရှိရတယ်အားလုံးမင်္ဂလာပါ MK မြန်မာမှကျေးဇူးပါတယ်ကျွန်တော်တို့ရဲ့ရှင်နေဟာဆိုရင်နေ့စဉ်နေဦးတော်လေးနဲ့ပတ်သက်တဲ့တရင်တို့တရင်ကောင်းတွေကိုတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ရှင်နေလေးကို subscribe လေးလုပ်ပြီးအသိုက်တင်တိုင်းသိရအောင်ပြင်နာက note ခေါင်းလောင်းလေးကိုပါနေပေးခဲ့ပါနော်ကျေးဇူးသူများကိုအထူးပဲကျေးဇူးတင်ပါတယ်ပါဠိလိုပြောရင်ကရုဏာလို့ခေါ်တယ်ယမဇုတရား၄ပါးထဲမှာ၃ခုမြောက်မေတ္တာကရုဏာမုဒိတာဥပက္ခာ၂ခုမြောက်ပေါ့နော်ယမဇုတရား၄ပါးထဲမှာ၂ခုမြောက်ကရုဏာလို့ခေါ်တယ်ကရုဏာဆိုတာကကိုချင်းစာတရားကိုပြောတာနော်ကိုနိုင်ငံကိုပြည်သူလူထုဒုက္ခရောက်နေတာကိုတွေ့တဏှာတာကျင်နာတာကိုအဲ့ဒါကိုကိုချင်းစာတရားပါဠိလိုပြောရင်ကရုဏာဗြဟ္မစိုတရား၄ပါးထဲမှာနံပါတ်၁ဗြဟ္မစိုတရားဘုရားတို့ရှာနေရဘလောက်ပဲဘာသာရေးမှာအလူတိုင်းရက်ရောရက်ရောပအိုးတွေကဘာသာရေးမှာဘလောက်ပဲအလူတိုင်းရက်ရောရက်ရောမိုးတွေကဘာသာရေးမှာဘလောက်ပဲအလူတိုင်းရက်ရောရက်ရောသူတို့မှာကိုချင်းစာတရားမှာမရှိတာပအိုးတွေထိမှကိုမိသားစုထိမှကို့အသားနာမှအဲ့ဒီခါကျမှအော်ဒါသည်အဲ့ဒါကိုချင်းစာတရားမဟုတ်ဘူးကိုချင်းစာတရားကိုချင်းစာတရားဆိုတာကို့တိုင်းပြည်ဒုက္ခရောက်နေတဲ့အချိန်ကို့ပြည်သူလူထုဒုက္ခရောက်နေတဲ့အချိန်ကိုကတန်နိုင်တဲ့ဘက်ကဝင်ရောက်ကူညီပေးတာပံ့ပိုးပေးတာကိုကိုချင်းစာတရားလို့ခေါ်တယ်ဗျအခုဖဖို့ပြောပြမယ်ဖဖို့မိသားစုဘာဒုက္ခမှမရောက်ဖဖို့မိသားစုဘာမှမဖြစ်ဘူးအခုဖဖို့တော်လိုင်းမှာ3နှစ်နဲ့2လပထမဆုံးတော်လိုင်းရေးလောက်ခဲ့တာဖဖို့နံပါတ်1ထဲမှာပါတယ်အခုအဆုံးထိကိုဖဖို့ရှိနေသေးတယ်နေဦးတော်လိုင်းပထမဆုံးထဲမှာဖဖို့ရှေ့ထွက်ခဲ့တယ်အခုချိန်ဒီလဲဖဖို့ရွေးဦးတော်လဲကိုလုံနေဖဖို့မိသားစုဘယ်သူမှဒုက္ခမရောက်ဖဖို့မိသားစုတယောက်မှဘာမှမဖြစ်ဘူးအဲ့တော့ကို့မိသားစုဒုက္ခရောက်မှကို့အသားနာမှဒီကိုချင်းစာတရားတွေဖြစ်မယ်ဆိုရင်ဖဖို့မပါလို့လဲရတယ်ဖဖို့နေမယ်ဆိုလဲနေလို့ရတယ်လိုင်းတရားမှာပြည်သူတွေထွက်ပြေးနေတဲ့အချိန်တောင်တကုံမှာပြည်သူတွေထွက်ပြေးနေတဲ့အချိန်ပတ်စံနေဖုံဖုံပေးခဲ့တာအဲ့ဒီအချိန်မှာဘယ်သူမှတော့မပေးသေးဘူးအဲ့ဒါဖုံဖုံလိုင်းတရားမှာပြည်သူတွေပြေးနေတဲ့အချိန်ပတ်စံနေပေးခဲ့တာဖုံဖုံတောင်တကုံမှာပြည်သူတွေပြေးနေတဲ့အချိန်ပတ်စံနေပေးခဲ့တာဖုံဖုံရန်ကုန်ဘူရာကြီးကစီရီယန်တွေကိုလိုင်းကမ်းပေါ်ကနှင်ချလို့နေစရာမရှိလို့ပတ်စံနေပေးခဲ့တာဖုံဖုံမန္တလေးဘူရာကြီးကစီရီယန်တွေကိုပတ်စံနေပေးခဲ့တာဖုံဖုံဇခိုင်းရထောင်ဘူရာကစီရီယန်တွေကိုပတ်စံပေးခဲ့တာဖုံဖုံပြည်ဦးလွင်ဘူရာကเนาะကြောက်ဆယ်ဘူရာကစီရီယန်တွေကိုပတ်စံပေးခဲ့တာဖုံဖုံမြေကြီးနဘူရာကစီရီယန်တွေကိုပတ်စံလှူခဲ့တာဖုံဖုံဟိုးအစတဲ့ကပြောချင်တာကဂုံယူပြီးပြောနေတာမဟုတ်ဘူးကိုယ်သားနာသည်ဖြစ်စေမနာသည်ဖြစ်စေဒုက္ခရောက်နေတဲ့ဘုဖို့တို့တိုင်းပြည်ဒုက္ခရောက်နေတဲ့ဘုဖို့တို့ပြည်သူတွေကိုကိုနိုင်တဲ့ဘက်ကနေပြီးတော့ကိုချင်းစာတရားတွေနဲ့
ပိုးပေးတာကိုဒါကိုအဲ့ဒါကိုကိုချင်းစာတရားလို့ခေါ်တယ်ကို့အသားနာမကို့မိသားစုအသားနာမအော်ရာဒီကိုချင်းစာတရားမဟုတ်အဲ့ဒါလူမဟုတ်ဘူးဗျာလူနဲ့တလိမ့်ဆန်ဘာကွာလဲဆိုရင်အရှက်အကြောက်ဟိဒီအော်တပနောက်ကိုချင်းစာတရားအဲ့ဒါပဲကွာတဲ့ကျန်တာကလူနဲ့တလိမ့်ဆန်ဘာမှမထူဘူးနော်လူနဲ့တလိမ့်ဆန်ကွာတာကအရှက်အကြောက်ကိုချင်းစာတရားဒါပဲကွာတယ်ကျန်တာဘာမှမကွာဘူးအဲ့တော့ကို့မှာဒီလောက်တိုင်းပြည်ဒုက္ခရောက်နေတာကိုမရှက်နိုင်မကြောက်နိုင်နဲ့ပျော်ပါနေတဲ့နေစိတ်နေတယ်ဆိုရင်အဲ့ဒါကိုလူမဟုတ်ဘူးဒီလောက်တိုင်းပြည်ဒုက္ခရောက်နေတာကိုကိုချင်းစာတရားကို့မှာမရှိဘူးဆိုအဲ့ဒါလူမဟုတ်ဘူးဒါကြောင့်ပေါ်တယ်လည်းပဲဒီ2024မှာတော်လည်ရေးကိုကို့သားနာမပါကြတယ်เนาะကို့သားနာမဩကြတယ်ရှာနေလည်းပဲဒီတိုင်းပဲဒီ2024ကျမှာကို့သားနာမဩကြတယ်အခုမိုးနေလည်းပဲဒီတိုင်းပဲတော်တော်လေးနေစိတ်ကြတယ်တော်တော်လေးနေစိတ်ကြတယ်ကို့သားနာမကို့မိသားစုထီမှာအခုကျမှာဒါတော့မှမပါသေးဘူးဒါတော့မှမိုးနေကုန်မပါသေးဘူးအဲ့တော့ဖမုတ်ကိုပြည်သူတွေကတချို့လာမေးကြတယ်လာမေးကြတယ်ဖဖိုးနဲ့ရေဦးတော်လည်းကြီးပဲချင်းပြီးမလဲဖေရတဲ့အဲ့ဒါဖဖိုးကပြန်ဖြေလိုက်ပါတယ်နော်မိုးနေအညာဒေတာလို့ဖြစ်ခဲ့ရင်ရေဦးတော်လည်းကြီးပြီးပြီရှမ်းနေအညာဒေတာလို့ဖြစ်ခဲ့ရင်ရေဦးတော်လည်းကြီးပြီးပြီပအိုးနေအညာဒေတာလို့ဖြစ်ခဲ့ရင်ရေဦးတော်လည်းကြီးပြီးပြီမှတ်ထားနော်ဖဖိုးပြောတာရှင်းရှင်းလေးဘာမှမခက်ဘူးຫນွေອູ້ດໍລະຍີ້ບ ેલ ໄຊປີ້ບໍ່ແລ້ວສອຍປໍອໍເຊັ້ນນີ້ມູນີ້ອະຍາຕີຕະລູຜິດແດ່ນີ້ຫນွေອູ້ດໍລະຍີ້ປີ້ແມ່ນີ້ເບິ່ງຊັ້ນນີ້ປໍອໍດີມູນີ້ກະອະຍາຕີຕະລູມາຂັນຊ້າຢາແດ່ຄາຈາດໍໂກຈင်းສາດຽວດີບໍ່ຊິຫູບໍ່ຊິດໍနေစိတ်ကြတယ်နေစိတ်ကြတော့ဒီတော်လိုင်းကဘလို့မှမပြီးနှံ့ဒါကြောင့်ရှမ်းရဲ့ပအိုးရဲ့မိုးရဲ့အညာဒေသလို့တဒန်းနဲ့ဖြစ်တဲ့နေ့တီနေဦးတော်လိုင်းပြီးမယ်နေဦးတော်လိုင်းပြီးမယ်နော်ဖြူစင်တော်သမီးလဲမွန်ပါပဲဖဖို့ပြောတယ်လေစကားထဲမှာဖဖို့ချွင်းချက်အနေနဲ့ပြောပါတယ်မိုးနေအကုန်လုံးမဆိုပါဘူးလို့များသောအဖြစ်နေစိတ်ကြတယ်နော်ထိုင်းမှာတော့မလို့အပဲနဲ့ကြောင်းဆောက်တာမိုးနေအများဆုံးဖျားတဲတာမိုးနေအများဆုံးထိုင်းဘုံကြီးကြောင်းနေကိုဗျာဘန့်ငွေတိမ့်တဲ့ချီပြီးကထိန်ခင်းနေတာမိုးနေအများဆုံးနော်မိုးနေအများဆုံးနောက်ဘောမဘုံကြီးတွေရဲ့တရားပွဲတွေကိုဥဆောင်ကျင့်ပါတာမိုးနေအများဆုံးဒါပေမဲ့သူတို့လောက်တာတွေကုသိုလ်တွေဆိုတာမှန်ပါတယ်အခုချိန်ဖုံဖုံတို့ကြည့်ကြည့်လိုက်ဘုံကြီးတွေကိုတရားပွဲလုပ်ပေးတာအချိန်အခါဟုတ်မဟုတ်စဉ်းစားကြည့်ထိုင်းနိုင်ငံမှာဘုံကြီးတွေကိုတရားပွဲလုပ်ပေးလိုက်တယ်ဘုံကြီးတပါဘန်းငွေတသိန်းနှစ်သိန်းသုံးတချို့ဘုန်းကြီးက5သိန်းကျော်ထိရတယ်ဆိုတော့5သိန်းကျော်ဆို3,500အဲ့ဒီ3,500အဲ့ဒီဘုန်းကြီးပိုက်ပြီးပြန်သွားတယ်တိုင်းပြည်အတွက်တစ်ချက်မှမလှူသွားဘူးစဉ်းစားကြည့်ဒါကြောင့်တိုင်းပြည်ဒုက္ခရောက်နေတဲ့အချိန်မှာအဲ့ဒီလိုမလိုအပ်သေးတဲ့တရားပွဲတွေကိုကျင်းပတာတင့်မတင့်လူသားအုံနှောင်းနဲ့စဉ်းစားလူအုံနှောင်းနဲ့စဉ်းစားဖဖို့ပြောတာဖုံကြီးတွေကိုတရားပွဲလှုပ်ပေးလို့ဖဖို့ကအပြစ်ပြောနေတာမဟုတ်ဘူးနော်ဖုံဖို့ဖုံကြီးတွေကိုဖဖို့ကြီးညိုပါတယ်ဖဖို့ကိုယ်တိုင်တန်ခါတပါပါပဲပတ်စံ5သိန်းကိုပြည်သူအတွက်တစ်ချက်မှမလူပဲနဲ့ယူသွားတဲ့ဖုံကြီးကိုဒီချိန်ဒီကာလမှာတရားပွဲလှုပ်ပေးတာတင့်မတင့်ဒီချိန်ဒီကာလမှာတိုင်းပြည်ဒုက္ခရောက်နေတယ်လေဒါကြောင့်တိုင်းပြည်အတွက်ဆိုရင်ဖဖို့တို့လှုပ်တဲ့တိုင်းပြည်အတွက်မဟုတ်ဘူးဆိုမစင်စားတင့်သေးဘူးเนาะတိုင်းပြည်အေးချမ်းတာယာသွားပြီဆိုရင်လှုပ်ဆမ်းပါဗျာတရားပွဲတွေကြိုက်တဲ့ဘုံကြီးနဲ့ဟုတ်တယ်မလားတိုင်းပြည်မှာဒီလောက်ဖျားတွေပိုးနေတဲ့အချိန်များဖျားတွေတည်လိုက်တာဖုံဖုံပြောဖျားမတည်ရဘူးပြောတာမဟုတ်ဘူး
တိုင်းပြည်ဒုက္ခရောက်နေတဲ့ချိန်ဒီဖះရီကိုဘာလို့တဲတာတော့ဘုဖို့တို့တိုင်းပြည်မှာဖះရီကိုကိုွယ်เสียဒီလောက်ရှားနေသလားထိုင်းနိုင်ငံမှာဖះရီကိုကိုွယ်เสียဒီလောက်ရှားနေသလားထိုင်းနိုင်ငံမှာဖះကိုကိုွယ်เสียဖះမရှိဘူးလားမြန်မာနိုင်ငံမှာဖះကိုကိုွယ်เสียဖះမရှိဘူးလားဒီလောက်မြန်မာနိုင်ငံမှာရောထိုင်းနိုင်ငံမှာရောဒီလောက်ဖះရီပေါ်နေတာကိုအဲ့ဒါကိုပြည်တဒုက္ခရောက်နေတဲ့ပြည်သူလူထုနဲ့အပြိုင်သူတို့လုံနေကြတယ်ဒီကြိမ်ဒီကမှာဖရားတည်တနာတိုင်းပြည်အတွက်ဖို့ဖို့တို့ကဲတင်ဆောက်ရှောက်တည်သလားဘယ်ဟာကအဓိကကြလဲစဉ်းစားလीလူသားအုံနောက်နဲ့စဉ်းစားလीလူရုံးမှာအုံနောက်နဲ့မစဉ်းစားနဲ့ဒါကြောင့်အဲ့ဒီလူတွေကလူတွေမဟုတ်ဘူးလူရုံးမှာတွေဖို့ဖို့ပြောတယ်အဲ့ဒီလူတွေကလူတွေမဟုတ်ဘူးလူရုံးမှာတွေဒီချိန်မှာဘယ်ဟာကပဓာဏလဲဘယ်ဟာကအဓိကကြလဲစဉ်းစားလူသားစိတ်ရှိတယ်ဆိုစဉ်းစားလူဆိုရင်စဉ်းစားကဲထိုင်းနိုင်ငံမှာဘက်ငွေတွေတိမ့်ရခြင်းပြီးကုန်ကြခံပြီးတော့ကထိန်နေခင်းတယ်ထိုင်းဘုံကြီးတွေရသွားတယ်ထိုင်းနိုင်ငံမှာနေတဲ့ပြည်သူတွေကိုမေးကြည့်ဘယ်ထိုင်းဘုံကြီးအကြောင်းမှမစင်ရဘူးထိုင်းဘုံကြီးအကြောင်းနေဗျာရွှေရောင်တွေတလက်လက်မှန်စီရွှေချထားတဲ့အကြောင်းကြီးတွေပျောက်လန့်လို့ထိုင်းဘုံကြီးအကြောင်းနေအင်မတန်မှချမ်းသာအဲ့မှာစင်ရတဲ့ဘုံကြီးကြောင်းဆိုတာမရှိဘူးမရှိစင်ပိန်တာကျွဲဝါတလောက်ရှိတယ်ထိုင်းကြောင့်ထိုင်းနိုင်ငံမှာထိုင်းဘုံကြီးနေစင်ရတာဒီမြန်မာနိုင်ငံကချမ်းသာတဲ့ဘုံကြီးတွေလောက်ရှိတယ်အဲ့ဒါကိုမလို့အပ်ဖက်နဲ့ဘန်းဝင်သိမ်းတဲ့ချီအကုန်ကြခံပြီးတော့ကိုကထိန်နေခင်းတယ်တိုင်းပြည်အတွက်တကြက်မှမလို့အဲ့တော့ဘုံဘုံတို့လူသားအုံနှောက်နဲ့စဉ်းစားကြည့်ပါကိုချင်းစာတရားနဲ့စဉ်းစားကြည့်ဒါတွေကဖြစ်တယ်လားမဖြစ်တယ်ဘူးလားဟမ်ဘုန်းတို့တရားဝဲလှုပ်တာတွေကထိန်ခင်းတာတွေကဲအခုចောင်းဆောက်တာចောင်းဆောက်တယ်လဲစဉ်းစားကြည့်လေဘုန်းကြီးနေနေစရာမရှိလို့ចောင်းဆောက်ပြီးလှူတာလားဆိုတော့မဟုတ်ဘူးမဟုတ်ဘူးဘုန်းတို့လေ့လာကြည့်ပါမြန်မာနိုင်ငံကဘယ်ဘုန်းကြီးចောင်းလို့ဆိုလေ့လာကြည့်ထိုင်းနိုင်ငံကဘယ်ဘုန်းကြီးចောင်းလို့လေ့လာနေစရာမရှိလို့စောက်ပေးတာလားမဟုတ်ဘူးတထက်ចောင်းကိုဖြတ်ပြီးတော့ရွှေចောင်းကြီးစောက်တာအဲ့တော့ဖမို့ပြောတာចောင်းမလှူရဘူးပြောတာမဟုတ်တော့ចောင်းလှူတဲ့ကုသိုလ်ဒီအင်မတန်မှကောင်းတယ်ဒါပေမဲ့ဒီအချိန်မှာဖုံးကြီးနေစရာမရှိလို့ចောင်းစောက်ပေးရတာလားဆိုရင်မဟုတ်ဘူးနေစရာရှိရဲ့သားနဲ့ကိုအတွန့်တက်ပြီးတော့ကိုဖမို့တို့စပယ်ရှယ်ចောင်းကြီးနေကိုတခါလဲဒုက္ခရောက်နေတဲ့ပြည်သူလူထုနဲ့အပြိုင်မသိရင်တို့ကကြောင်းမဆောက်ကြောင်းမဆောက်ရင်သေတော့မယ်အတိုင်းဟိုမှာဒုက္ခရောက်နေတဲ့ပြည်သူလူထုကိုတို့မကြည့်ဘူးနော်ဒီရွှေကြောင်းကြီးနဲ့မှမနေရရင်သေရတော့မယ်အတိုင်းကဲဒုက္ခရောက်နေတဲ့ပြည်သူနဲ့အပြိုင်တို့လုံနေကြတာနော်